ือนะฮุบะเคนิมิเวกะญอกวยลิลุลอเรดิโอครันดอบะปะดูกะนาตะโพคะละเตทักซอละถึงนาฮุบะเคนิมิเวตุกอกาอฮุเวล็อกวอกัมละเตซิฮุกะตะโพตะลิดอคาติเวล็อกวอกัมละตะกะอะกีนิลอCan you gnyaw dog le support gro do the two core to get the tap ho go the two core sa shwe ya pya log go do the water pha bu tu ko ka ma ka ma we wa gnyaw ge wa khwe ya color we glue pha do tho we le kam le a hi bu ha khu khu we da we o hu we kam le hi bu da bu da li de de pha do kha si we log go kam le da ga le ta ka ma ro ba me nya ma ha wa sit ko we kam le de de pha hi a ge can you dog so ba pha we phe de ni law go de si ye to ni ne loအပူကွေလာယူလိခီစီခူတော်နေဒီလလောက်ကခူတော်နေနေသူကကတဖန်နလအဟူဝဲခလော့အေတဝတော်ရွှေရပြတဝကမလသက်စီခူကအထူဖိုလွယ်ဖိုကလုတ်ဖိုစီဖိုစောထိုဒေမက်ဒလေတေတဖခူတော်ဟူသတူအီသညာဥတကူတတော်တေတဖအမညာကရမဟိဘူတဘူတလီလသူဝဲတေတဖအဟူဝဲခဲလအေခဲနူတကစောပါဖလာဝဲနေလောသူကကတိတဖအတ္တမပြွေမောင်းမတော်လေကမ္နတိတဖဖော်ခုတ်ဒီအင်းတမိထေတ္တမကမဝဲဘာကညောကေဝခွေရတခါပါမိစစ်ကောတ္တမကမဝဲသူကောမေကေကညောကေဝခွေရဘာကတုတပ်ပသရဏန္ဒစုစီဘာကညောကွဲလေလို့ဒီအင်းလောသူကောကပါသူကိုတိတဖမနာအမနာတီစစ်တဖဖော်ခုတ်နေတမိကေကွာကေတမိထေလေတ္တမဘန်ဒူပါဟောက်ခုပိုခွေရပါမိစစ်ကောတ္တမကမကောမေလေပကောဝဒတတိတယကောမေဒီနီဝါခရိုင်းဒ်ဖိုင်အဂဲန်စ်humanity မနလူသားမျိုးနဲ့ပေါ်ကျူးလွန်တဲ့ရာဇဝမှုနော်။ဆံပါတူဝဲတာကနန်းဒူသူဝဟိုသေးတဲ့ပါအခွဲအရာလည်းကိုတော်တာတိတဘ။ဖော်ပြလဝဇေလူစုကလို့စုဝဲတာချက်ကမြန်တာပေါ်တာလာခုနေမိဝဲတာတာမပါတူဝဲကမြန်တာပေါ်တာရလည်းကဒုနေပေါ်ပါစီလဖကူတာပေါ်တာလုံးနော်။ဒေါ်ဘခရလေအဝဲတိတမစီမဝဘလည်းပေါ်သေးစာတိပါဖို့ခုနေမိဝဲတာတာမပါတူဝဲဝဇေခွဲရလည်းကိုဘူးဘူးဝနော်။ဒေါ်မိစကတာမပါတူဝဲတာလည်းနိုင်ငံကလူသားချင်းစံတော်သမှုဥပဒေမှနော်အဝဲနေကျဲဝဲတာအခြေခံအဝဲတဲ့လူအခွင့်ရေးသမဘတ်ဒူပေါ်ရလေသမီးတိတဖာအပေါ်ခုမှနော်တကတော့ခေါ်သူကကာတိတဖာရဲ့ဖဲအဝဲသေးသူကလွန်လို့ဟုတ်ကဲဝဲလေလော့ဝါပူဆကတော့ခတ်ဝဒီပလော်ဝဲကလုဖာဒိုဟိုဘာဟာကဝဲရွှေရပြဟော့ကဝမယာကိုတော်ကမ္လဟိခေါ်တိတဖာစစ်ကောအေလော့ဝါပိုလေတဲ့အဒူပါဖလာမီတကစီဝဒါရေကဲနူတက်ဆော့ပူပါဖလာစစ်ကောဝဲနေလားလနဲ့မညာအပူကွေလာယူလိခီစီရဲ့တော်နေနေသူကကတုကလခီဘုန်နလလသူထုကဆာရွှေရပြဟောက်ကဘောဘူးတော့ကိုဖောက်ဝဒကမလခီရလဲတက်ကလနဲ့ကလအဝအုစစ်ကဝဲရင်တင်ညာမနေလဒီနေ့တော့လသူထုကရေသူကတဟောက်ကဘောဘူးခေါပလသူကကတုကလတဖာနလဟုခဲမအာထောသူရပါတော့မကမဝဲဘောကညောကဝခွဲရတယ်ဟိုတက်ခါလို့တာကဲထောက်ဝဲလသူကကတော့တပတ်ဆဲသူပါဖိုးဘဆဲခိုက်ခိုက်အိုဝဲရင်တင်ညာပါနေလော